ားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒါပထမအကြော Champions League ကြိုင်ပွဲတွေအားလုံးနဲ့သိထားပြီးသား Champions League ပထမအကြော Liverpool အသင်းကအဝေးကွင်း Real Madrid ကွဲမှာ3ဂိုးတကိုးနဲ့ရှုံးသွားတယ်။ Liverpool တို့ကတော်တော်ကိုဆိုးွားတဲ့ခြေစွမ်းမျိုးကိုတွေးခဲ့ရပြီးတော့တကယ်ကို struggle ဖြစ်ခဲ့တဲ့ Liverpool အနေနဲ့ Anfield ကွဲမှာအခြေအနေပြန်ကောင်းမလား။ Real Madrid အသင်းရဲ့ performance ကိုရောဘယ်လိုမြင်လဲ။နောက်တစ်ခုကတစ်ဖက်က Manchester City ပေါ့။ Man City ကBorussia Dortmund ကိုကန်ဂိုးတကိုးနဲ့ကတ်နိုင်တဲ့အခြေဒီတစ်ပတ် Premier League မှာလည်း Leeds United ကိုအမှတ်မထင်ရှုံးသွားတယ်။အဲ့ဒီရှုံးပွဲကရော City ကိုဘယ်လောက်ထိ affect ဖြစ်မလဲ။ဆိုတော့ဒါ Champions League ပြိုင်ပွဲရဲ့ဘိုရူးနေ့ပွဲစဉ်တွေရဲ့အကြောင်းပေါ့။ဘိုရူးနေ့ပွဲစဉ်တွေမှာတော့ကျွန်တော်တို့ပရိသတ်တွေအားလုံးကြည့်ချင်တာတော့ Manchester City နဲ့ Borussia Dortmund အဲ့ပွဲထက် Real Madrid နဲ့ Liverpool ရဲ့ Anfield ကွင်းပွဲပါပထမအကြော်တုန်းက Real ကတကယ့်ကိုကောင်းခဲ့တယ်။ဖြစ်လေနောက်တိုက်စစ်ဘာမှပြောစရာမရှိဘူး။ Toni Kroos, Modric, Casemiro အားလုံးကောင်းခဲ့သလိုတိုက်စစ်ပိုင်းမှာရော Vinicius Junior ကတော်တော်ကိုကောင်းခဲ့တာ။နောက် Liverpool နေနဲ့ Premier League မှာဒီ Manchester United တို့အသင်းကြီးတွေကိုသူအကျိတ်နဲ့ရှင်နိုင်ခဲ့ပေမဲ့အဲ့ဒီနေ့ပွဲမှာတကယ် proper ဆန္ဒပတ်တော်မရှိတဲ့ Real Madrid အသင်းရဲ့ concept ကိုသူတို့ရုံးကန်ခဲ့ရတယ်။သူပြင် Real Madrid ကွင်းလည်းအရင်ကောင်းခဲ့တဲ့အခါ Liverpool နေနဲ့ကောင်းကောင်းဘာမှမလုပ်နိုင်ခဲ့သလို Nacho ရော Militao ရောကအေးအေးဆေးဖြစ်သွားတယ်။ဆိုတော့ဒုတိယကြော့ကန်တဲ့ Anfield ကွင်းပေါ့ Jurgen Klopp ကတော့ဒီနေ့ရသေးမှာသူတို့အသင်းအိမ်ကွင်းမှာ6ပွဲဆက်ရှုံးပွဲအပါဝင် Champions League မှာလည်း Atlanta ကိုရှုံးထားတဲ့ပွဲတွေလည်းရှိတယ်။အဓိကသူပြစ်တင်ဝေဖန်တာကကျွန်တော်တို့အသင်းကပြည့်တက်တည်မရှိတဲ့အတွက်ကြောင့်ရုံးကန်နေရတယ်ဆိုတဲ့အကြောင်းလေးတွေသူပြောလာတယ်။ဒါပေမဲ့တစ်ဖက်ကကြည့်တဲ့အခါမှာ Liverpool အသင်းကရောတကယ်ရောရုံးကန်သင့်ရလား။အကြောင်းလဲဆိုတော့ပြီးခဲ့နှစ်ကကျွန်တော်တို့အားလုံးသိထားတဲ့တိုင်တကယ်ခြေစွမ်းကောင်းပြီးအကောင်းဆုံးဖြစ်ခဲ့တဲ့ Liverpool အနေနဲ့တကယ်ကို struggle ဖြစ်နေတာကခံမှန်းရခက်တယ်။နောက်ဇီဒန်ရဲ့အသင်းကလည်းခံမှန်းရခက်တယ်။ဘာလဲဆိုတော့တကယ်ပွဲကြီးတွေကန်တဲ့အခါမှာဇီဒန်အသင်းကအမြဲတမ်းခြေစွမ်းပြတယ်။ဒီချက်ကဇီဒန်ဘောကိုကစားမတွေယုံကြည်တာပဲလား Real Madrid ကစားမတွေကပွဲကြီးတွေမှာရလက်ကောင်းအောင်စွမ်းဆောင်နိုင်တဲ့စွမ်းရည်မျိုးရှိတာဆိုတဲ့အချက်ပေါ့ခြေစွမ်းရကြည့်ရင်တော့ဒါပထမအကြော်မှာ Real ကအပြတ်သက်သာခဲ့တယ်ဒုတိယအကြော်မှာ Liverpool ဘယ်လို respond လုပ်မလဲဆိုတာကိုကြည့်ရမယ်ဆိုတော့ဒီပွဲမှာ Zidane အနေနဲ့သိကြတယ် Militao နဲ့ Nacho Fernandez ကိုပဲတုံးရမယ် Sergio Ramos ကလည်းလွဲချော်မဲ့အချင်းRafael Varane ကလည်း COVID ဖြစ်ထားတော့သူလည်းရက်မပြည့်သေးဘူး။တောင်ပံကတော့သေချာတယ် Mandy နဲ့ဟိုဘက်က Lucas Vasquez ကစားပြီးတော့ကွင်းလယ်ကတော့ Toni Kroos ရဲ့ Modric ရဲ့ Casemiro အပြင်တိုက်စစ်ကတော့ Karim Benzema ကို Marco Asensio နဲ့ Vinicius Junior ပေါ့။ဒါပထမအကြော်ကစားခဲ့တဲ့ line up ပဲ maybe Eden Hazard ပါကောင်းပါနိုင်တယ်။ Liverpool ကြတော့ဟိုတနေ့ကပွဲမှာ Firmino ကိုအောက်ပြီးတော့ Diego Jota နဲ့တုံးခဲ့တယ်။ဒါပေမဲ့ပြဿနာက Diego Jota ဟာကောင်းနေဆိုရင် Super Sub မှာပို့ပြီးတော့အံဝင်နိုင်မလားပေါ့ကျွန်တော်မြင်ကြည့်တာ။လက်ရှိနေထားရ Liverpool အနေနဲ့ Firmino ကိုပြန်သုံးပြီးတော့တိုက်စစ်မှာ Firmino ရဲ့ Salah ရဲ့ Mane ရဲ့ဒါပေမဲ့ Liverpool ကတကယ်ကွင်းလယ်မှာတကယ် dominant လုပ်နိုင်တဲ့ကွင်းလယ်မျိုးလို့တယ်။ဟိုတနေ့က Navigator ကိုသုံးတာကျွန်တော်နားမလည်ခဲ့ပေမဲ့ဒီပွဲမှာတော့ Klopp အနေနဲ့ Thiago ရဲ့ Wijnaldum ရဲ့ Fabinho ရဲ့ထားပြီးတော့ Center back ကတော့ဒါ Nathaniel Phillips နဲ့ Ozan Kabak ဟိုဘက်က Andy Robertson နဲ့ Trent နဲ့ပေါ့။ခြေစွမ်းရကြည့်ရင် Real Madrid နဲ့ Liverpool ကပထမအကြော်ရဆင်းအရန်ကွာတဲ့ဒါပေမဲ့ Anfield ကွင်းလာခံရမယ်။သူတို့အတွက်အဝေးကွင်းဖြစ်တဲ့ကြောင့် Real အနေနဲ့ tight တဲ့ pressure တော့ရှိမယ်။ပထမအကြော်3ဂိုးတကိုးဆိုတဲ့လာမှာ Liverpool အနေနဲ့2ဂိုးပြတ်နိုင်ခဲ့ရင်ပဲသူတို့အနေနဲ့နောက်ဆင်တက်နိုင်တယ်။ Liverpool ဟာပထမကြော Barcelona ရဲ့ကပ်မူးမှာ3ဂိုးပြတ်ရှုံးပြီးတော့မှ4ဂိုးပြတ်ပြီးတော့ semi-final ကနေ final ထိတက်ခဲ့ဖို့တာကရှိတယ်။ဒါပေမဲ့ပြဿနာကအဲ့တုန်းက12ယောက်မြောက်ပြိသက်တည်းရဲ့အားကြောင့် Liverpool နိုင်ခဲ့တာမှန်တယ်။ဒီတစ်ချိန်မှာ Real Madrid ကိုပြိသက်မပါဘဲ Anfield မှာကန်ရမှာဖြစ်တဲ့အတွက်ကြောင့် pressure တွေအဲ့လောက်မရှိတော့ကွင်းလယ်အားသာတဲ့အသင်းအသာစီးရသွားနိုင်တဲ့အတွက် Liverpool ခက်ခဲနိုင်တဲ့ပွဲဖောင်ပြက်ကန်ရမယ့်ပွဲမှာ Klopp ရဲ့ဒါအရေးသွေးကိုစောင့်ကြည့်ရမယ်။ဘာဘူးနေနဲ့ဟုတ်တယ်ပရီးမီးယားလိမှာရုံးကန်နေရတယ်ချန်ပီယံလိနဲ့ပရီးမီးယားလိကိုဟန်ချက်ညီညီလုပ်နေရတဲ့အချိန်ကလော့နဲ့လီဗာပူးအတွက်ဘလို့ရလာမျိုးထွက်မယ်ဇီဒန်ကရောချန်ပီယံလိမှာအမြဲတမ်းရလက်ကောင်းနေဒါအောင်မြင်မှုလဲ၃ချိန်ရထားတဲ့သူတယောက်အတွက်ဒီပွဲမှာဘာတွေဆွမ်းဆောင်ပြမလဲပေးတတ်တဲ့အမြင်ကရောဘလို့မြင်လဲကိုယ့်ရဲ့အမြင်လေးတွေကိုမှတ်ချက်ပေးပါလီဗာပူးအတွက်အချိန်ဒီဘလောက်ရှိလဲ chance လောက်ရှိလားနောက်တဲ့တပွဲက Manchester City နဲ့ Borussia Dortmund ဒီပွဲက interesting ဖြစ်တာကပုံမှန်ဆိုရင်အဲ့လောက်ကြီးမဟုတ်ဘူး Man City က down shot position နေသားတဲ့ chance တွေအများကြီးရပါရဲ့ကိုသွင်းမသေးကြခဲ့ရမှာဒေါ်မန်က one touch လေးတွေနဲ့မာကိုရိုက်သွင်းသွားလို့အဝေးကိုပြေးလိုက်ရတယ်ဒါတော့ကန်ကောင်းလို့ feel for တဲ့နောက်ကျကိုသွင်းလို့ Man City နိုင်သွားတာပြောချင်တာက Man City ကဒီနေ့ရာသီမှာတောင်းလျှောက်ကောင်းပေမဲ့အခုနောက်ပိုင်းရလေလေးတွေကနည်းနည်းလေးဒါသူတို့ဘောကိုတန်ပြားကြည့်စရာဖြစ်လာတယ်သူတို့ပြင်း Leeds United ရဲ့ဘွဲမှာအရန်နေနဲ့ကစားသွားတာမှန်ပေမဲ့အိမ်ကွက်မှာ2ဂိုးတကိုးနဲ့ရှုံးသွားတယ်ဒါတော့တယောက်ထုတ်ထားတဲ့ League ကိုရှုံးသွားတာကိုကြည့်ချင်းအဖြစ်မန်ချက်စတာစီးတီးဘောကိုမေကွန်ထုတ်စရာလေးတွေရှိလာတယ်ဒါမဲ့
ดอมแมงกาตู้เย่ปีรุ่นลีมาตัวโตกูสว่างกับพี่เถอะบริชาร์ดดอมแมมาอาทายาเดดีกับสามารถมาปาร์เรจจีดันซันชูปาวินบริชาร์ดดอมแมมาก็ใช้สบายมาโรฮาร์ลังกูอากูเนียเดฮาร์ลังเนี่ยเนี่ยคุณเอาไปมาเนชั่นแนลทีมมาท้องชอบกูบอกยาวไปรอคุณเอาไปบอกเดมาไทยเลี้ยวตัวกูมาตัวไหนนะครับบริชาร์ดดอมแมนจะแค่เคสีเดซีดีเนี่ยถ้าอแมนเบียวยิงแชมเปี้ยนลีกควอเตอร์ไฟเนี่ยจริงจ้าต้องจริงที่ดีสิเดต้องเนี่ยจะได้ควอเตอร์ไฟเนี่ยก็มาจบบุสุดเดต้าเยี่ยมเมจีแต่จริงๆแล้วเบียร์ยามีคาสโก้ตัวนี้เนี่ยจบแค่บุลูเดตัวนี้เนี่ยเลชินิทายาเปอร์ฟอร์แมนซ์อะไรซีดีฮะเก่าเนี่ยแต่เอาเดนิกาสุดเดบรายนาร์โรไคโวคาร์โรโรดริโดเอคายกุนดงแกนโรเรียมาร์เรสโตลูกซามาเรน่าฟูเดนโรดูบาโรสุดดูดิอาเป็นมาเทเดตัวโตเล่นาปีทารีได้จังทีบัวโกซีดีเป็นการตีจับบ่อายุสั้นเดตัวแมงอาเล่มาเคบุกซาบุลเลเก่าเนี่ยเอาเดนิกาสุดจูเบลลิงแกนตัวนี้เดียลงส่วนคุนโดฟาเช่พิทวาลูดักแกนสูบีมายากันแต่กูจีจีอาเปียตัวแมงฮะคาปีไหนสวยชิดเด็กวาดิโอลานี่เนี่ยมาซีเนี่ยเอาไปมาดูพลาลงว่าไม่อยากจะเชื่อเลยพลากูตูดีดีใจเปลือยยุ่มเลยวาดิโอลาเดมาจีจังสูชิซวันเปียวเตเตอร์ไรน์สตาร์ลูกอายุที่เพื่อมาพลาที่โตเหมือนเลยพักวาดิโอลาด้วยบริชาร์ดโดมันเป็นการตะเข่กูยืดชิดเด็กเพื่อมาส่วนทีเพื่อก้าวมาซีดีด้วยถ้าเชื่อเลยวิกวิปีถ้าจะได้ลีเพื่อจะวิกวิปแก่มาพิลูซีดีนี่เลยมาดิชิมันกองกองลบลุเรศรอบรูนี่มาถ้าแก่แม่เพื่อจะดีเดียมาไรอันมาด้วยเนี่ยเลบาบูแกเมกามาการโรนิมาสันโอจิงเนตนายควีเรียนในเชมิลีมาสตงจิงยาทาเดลิบาบุกาเช่าจิงเชมิลพิทาเดทีนัตเนียอาบยังเวมาเป็นตัดดีกายอบลูมิเลปัวจีเดมายันเลกอองสวาสาวในเนซินีดิจิดันเนนิบิวฮาติจเววาลงเนยากันโคลดูเยอาบยังมูดูดิอาพาดูมาเบดูอตาซียาบอมเลยซีดังกาเบเชมิลีแกเวมาซิมิไฟเนที่น่าจิงแทตมลาลิบาบุกาเบดูซิมิไฟเนกุตันนายมลาดีนัตเนกาน่าส่งตัวทาเดนับปัวลงส่วนยิ่งเชมิลีบลูเวมายอปัตมาจอมายอ3-1 เนี่ยจีปีท่าดาอังฟีกวินกาปวยมาปี้ตัดดิมาปาเรตั่วลิบาวูบักกายอบลาวที่อเฟคขึ้นไหนมเลยดีปฐมจอกาชုံท่าเรยะละกูตรุนี่นะเปลี่ยนเลยฉีปะไหนมล่ะนาวซิตี้นี่เนยอแชมเปี้ยนลีกควอเตอร์ไฟไนไอ้มัสซูบอตรุนี่เนี่ย3นิดสะไตควอเตอร์กาจีถั่วท่าเรไอ้ไอ้มัสซูกูยอยงถั่วไหนมล่ะแมนเชสเตอร์ซิตี้ฮาดิเนี่ยยาดีมาพลาลีลงยะไหนเนี่ยที่ฉีซวนปะนี่เดพรีเมียร์ลีกมาโฮเทลลีดส์ยูไนเต็ดกูชုံตั้วไปเหมือนเลยอ่ำแผ่ท่าเรจองพรีเมียร์ลีกแชมเปี้ยนซูปล่ะอเฟคกาเลยซิมิไฟในเชลซีเนี่ยตุ้ยเดียเอฟเอกมาทอร์นาโฮสมาเนี่ยไฟในตุ้ยท่าเรื่อยแชมเปี้ยนลีกมาดาทรูนี่เนี่ยชินิกองอินทรูเลยพลาลีลงโยนลีลงยาเดทรูพักวาริโอลาตัวตะคาลิจ่ายกระจองท่าทางมาลงเต็มลูเดวาริโอลาก็ตะโชบวยดีกูดาวช็อกกองเนี่ยไปแม้ตะเกียร์นั้นเนล้างงาลาลงว่าบีปวยสุดอเมียนกระจองท่าทางลงดิไอเช็คกับแมนซิตี้ตัวดาอดีตการพิจารณาไปนาวไรม์สตาร์ลีมาเมียยาแชมเปี้ยนลีกทัวร์ตัวเด่นนั่นนี่สมาสตาร์ลีเนี่ยอันเนจีฟมาเมียยาสตาร์ลีลีอุนเน่บวยตรงอสุอปายแก่เนี่ยลงกูอปอทองมาพี่เรามาไอ้ลงงานนี่ลีอุนก็นายกูยาตัวดาริกาติงงานเสียอเมียจีอยู่อเมย์สโรดาบรูนีมาแกมเป้วยมาแมนเชสเตอร์ซิตี้นี่เนี่ยบริชาร์ดโดมันยังมีมาปัตมาจอกาสนะกูดกูสุดเลยยาเล็กกูสัตถิงท้าบุลูเดโดมันก็ตะกูยาระเนี่ยกูวิกูยาทาร์เรตัวเจ้าซิมิไฟเนี่ยกูตั้มเมโดมันนี่เนี่ยเลยซิมิไฟเนี่ยเส้นกูโดนดาตัวนั้นเท่าสตงกูเนี่ยเชมิเอลี่บุลูเวนเอาไปปัตมาจงจิตตะคุยยามาพี่บีโดแมนซิตี้ก็รอมันเวเพเลกรีนีเอาไปมาควาดิโอลาเล็ตแทกควอเตอร์ไฟเนี่ยก็อเมียซงเมยาวทาร์เรยาเกนโครเนตินิดิซิดานโดเยอาเปียบัวมาบดูอตายะไหนโหลทีเลบริชาร์ดโดมันเนี่ยมาพักควาดิโอลาอะเตบลาวที่สวนสองปะไหนเลยปะบัวจีดิมาเยปาเรเฉยมาทัทๆผ่องเตเตกวาดิโอลาอะเตนี่เนปฐมใบมาตรุแมนซิตี้ก็ชုံနေแกยินตรุฮา14บวยมาตะบวยเว้ไต2บวยเตียบี17บวยที่ชုံท่าเดมัดตันชีเดไอ้เฉเจ้าโดมันโกซอซีโกบะยายซิตี้เพรสเชอร์ปิดပြီးတော့ยงกันตั้วยะไหนเลยだเจ้าดีบวย2บวยบอกูปี้ตัดดิเนี่ยบลูมีจาเลยโกยะอเมียนลีดิโกคุ้มมาวนยอมมัดแชปไปจาบาลุเปียวเนี่ยอารมณ์โกจีซุติมาเดอี้ดอโบออยามี